မင်္ဂလာပါခင်ဗျာ JDC အမေနေပါကျွန်တော်တို့ဒီတစ်ခါလေဒီ Angular ရဲ့ Template Driven Forms ရဲ့ Validations ပေါ့နော်အကြောင်းကိုပဲဆက်ပြီးသွားကြရအောင်ဗျာဒီတစ်ခါသွားမယ့်အကြောင်းကတော့ကျွန်တော်တို့ဒီ Custom Validators စီအကြောင်းဖြစ်ပါတယ်ပေါ့နော်ဟို Template Driven Form ဖြစ်တဲ့အတွက် Template ထဲမှာကျွန်တော်တို့ Form ကိုတည်ဆောက်တာပေါ့လေအဲ Elements တွေ Form ကျွန်တော်တို့ Angular ရဲ့ Form နဲ့ပတ်သက်တဲ့ Object တွေရတယ် Form Control Object တွေပေါ့နော် ng model ဆိုပါတော့လေဘယ်မှရှိနေလဲဆိုလို့ရှိရင်ဒီကျွန်တော်တို့ဒီ template ထဲမှာပဲသူကရှိနေတာဖြစ်တယ်ပေါ့နော်ကျွန်တော်နောက်ခွင့်မှာရှိတဲ့ form model ဆိုကျွန်တော်လှမ်းပြီး access လုပ်လို့မရအောင်ပေါ့နော်ကျွန်တော် template ထဲမှာပဲကျွန်တော်ရေးရတာဖြစ်တဲ့အတွက် the validation ဆိုမှာဆိုလို့ရှိရင်လည်း template ထဲမှာရေးတဲ့ directives တွေအနေနဲ့ပဲကျွန်တော်တို့ရေးပေးရမှာဖြစ်တယ်ပေါ့နော်ကျွန်တော်တို့ custom validator တစ်ခုကျွန်တော်ရေးခြင်းနဲ့ကိုယ်ပိုင် custom validator တစ်ခုရေးခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီ angular ရဲ့ directives အနေနဲ့ကျွန်တော်ရေးပေးရမှာဖြစ်တယ်ပေါ့directives ဖြစ်လို့ရှိရင်ကျွန်တော်ဒီ template ထဲမှာထည့်ပြီးရေးလို့ရအောင်လို့ validators နေနဲ့သုံးပြုခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ဘာဆက်လုပ်ရမလဲဆိုလို့ရှိရင်သူ့ကိုဒီ validators interface ကို interface ရှိပါတယ်ပေါ့နော်အဲ့ဒီ interface ကို implement လုပ်ပြီးတော့မှာ validate ဆိုတဲ့ method ကိုကျွန်တော်တို့ implement လုပ်ပြီးရေးပေးရမှာဖြစ်တယ်ဒီသူ့ရဲ့ argument ဆိုတော့အဲ့ validate ဒီ component ရဲ့ validate ဆိုတဲ့ interface ရဲ့အော် method မှာပေါ့နော် arguments ရဲ့ type က assert control object ဖြစ်တဲ့အတွက်အဲ့ဒီကနေ input value ဆိုကျွန်တော်ယူမယ်အဲ့ပြီးရင်ကျွန်တော်တို့ validation တွေကျွန်တော်လုပ်လို့ရတယ်ပေါ့နော် validators ရေးတဲ့နေရာမှာကျွန်တော်တို့ဒီ user ကြီးကနေပြီးတော့မှ input တွေကိုကျွန်တော်တို့လက်ခံယူလို့ရတာဖြစ်တဲ့အတွက်အဲ့အဲ့မှာကျွန်တော်တို့ဒီ input တွေပေါ့နော်ဟိုသူ့ရဲ့ user ကြီးကနေပြီးတော့မှကျွန်တော် validation တုတ်တဲ့နေရာမှာ information တွေလိုချင်နေဆိုလို့ရှိရင်properties input properties အနေနဲ့ validators မှာကျွန်တော်တို့ရေးလို့ရတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့ validate လုပ်တဲ့ method ကြီး result အနေနဲ့မှန်နေဆိုရင်တော့ကျွန်တော်ဘာမှ return ပြန်ရမှာမလို့ဒါကျွန်တော်တို့ return ပြန်လိုက်လို့ရတယ်ပေါ့နော်တကယ်လို့ error ဖြစ်ခဲ့တယ်ဆိုလို့ရှိရင်ကျွန်တော် object တစ်ခုကိုကျွန်တော် return ပြန်ပေးရမှာဖြစ်တယ်ပေါ့နော်ဟို any object ဖြစ်လို့ရှိရင်ကျွန်တော်တို့ return ပြန်လို့ရပါတယ်အဲအဲ့ဒါတော့ကျွန်တော်တို့ validators method ကြီးလေးကိုရေးတဲ့အခါမှာကျွန်တော်တို့ be type ကိုကျွန်တော် return ပြန်ရမယ်ဆိုတာလက်တွေ့ရေးကြည့်ကြတာပေါ့အတမအူဆုံးကျွန်တော်တို့ဒီဘာလို့ကြမလဲဆိုတော့โอเคရေးကြည့်ကြရအောင်ဗျာရေးကြည့်ကြရအောင်ဟုတ်နော်ဒီမှာကျွန်တော်တို့ဒီ apps ဒီမှာတကယ်တမ်းကျွန်တော်ရဲ့ project structure ဒါကျွန်တော်နမူနာ project ဖြစ်တဲ့အတွက် module တွေပါလေကျွန်တော်ခွဲမထအောင်ဘောနော်ဟိုတကယ်တမ်းကျွန်တော် command တွေနဲ့သုံးနေတဲ့ဒီ directives တွေ components တွေ widgets တွေကျွန်တော်ရေးမှာပေါ့နော်pipe တွေရေးမယ်ဆိုရင်ကျွန်တော်တို့ဒီ command modules အနေနဲ့ကျွန်တော်ခွဲပြီးကြည့်ရမှာဖြစ်တယ်ဒါပေမဲ့ကျွန်တော် module တောင်းလိုက်ကျွန်တော်မပြောရသေးဘူးဆိုတော့ဒီမှာတော့ဒီတိုင်းပဲထည့်ပြီးကြည့်ရမှာပေါ့နော် okay ဒါဆိုရင်ကျွန်တော်ဒီထဲမှာ command ဆိုကျွန်တော် commands command ဆို app command ဆိုလည်းရေးလို့ရပါတယ်ဗျ app commands အပေါ်လို့ချိန်ဆုံးမှကျွန်တော်ရောက်နေစေချင်တယ်ပေါ့နော်ကြောင်းနေစေချင်တယ်ဆိုပြီးကျွန်တော်ရေးလိုက်မျိုးဒီထဲမှာကျွန်တော်တို့ကဒီ directives တစ်ခုကိုကျွန်တော်ရေးမှာပေါ့ directives တစ်ခုကိုရေးမှာဆိုတော့ကျွန်တော်တို့ဒီတစ်ခုခုရေးလို့ရပါတယ်ဒီမှာ angular semantic ဆီမှာကျွန်တော်ရွေးလိုက်ပြီးတော့မှာangular semantic တဲ့ diri ctib derivatives ပေါ့နော် forbid name forbid name တာမီတာရဲ့နာမည်ပေါ့ဒါနမူနာပဲပေါ့နော် I'll just example ပဲဖြစ်ပါတယ်ဟိုကျွန်တော်နာမည်တစ်ခုကိုကျွန်တော်သတ်မှတ်ထားတဲ့နာမည်ကတွေ့ရင်ကျွန်တော်တို့မသုံးစေချင်ဘူးဆိုလို့ရှိရင်ကျွန်တော်ဒီ export လုပ်မယ်ဆိုပြီးကျွန်တော် enter ကောက်ချပြီးတော့မှာ export true ဆိုပြီး command ဆို export မလုပ်လို့ရတော့ရပါဗျာရပါ export လုပ်ထားလို့ရပါတယ်ဒါ export ကမလုပ်ကျွန်တော်တို့အခုက root module ထဲမှာဆို export မလုပ်နဲ့မလုပ်ဖက်နဲ့လေဒီ module ထဲမှာကျွန်တော်တို့ပတ်သုံးနေလို့ရတယ်ကျွန်တော်တို့တကယ်လို့ command ကျွန်တော်တို့ကဒီဆော့ဆော့ပြောသလိုမျိုးအားလုံးကနေပြီးတော့မှာဘုံသုံးခြင်းတဲ့အရာတွေရှိတယ်widgets ကျွန်တော်ရေးခြင်းနဲ့ share widgets ကျွန်တော်ရေးခြင်းနဲ့နောက်ပြီးတော့မှကျွန်တော်တို့ဒီ derivatives share လုပ်ပြီးသုံးခြင်းနဲ့ဟာတွေကိုနောက်ထပ် module တစ်ခုမှသုံးမယ်ဆိုရင်တော့ကျွန်တော် export လုပ်ဖို့လိုတယ်ပေါ့ဒီမှာတော့ export မလုပ်လည်းရပါလေဗျာမရပါဘူးဒါပေမဲ့လုပ်ထားပြီးသားဆိုတော့မထူးပါဘူးကျွန်တော်တို့လုပ်ချလိုက်အောင် prevent export လုပ်ခြင်းဘာဖြစ်လဲဆိုတော့ module ထဲမှာသွားပြီးတော့မှကျွန်တော် app module ထဲမှာသူက update လုပ်ပြီးလေပေါ့နော် derivatives အကြောင်းကိုကျွန်တော်တို့ဒီအော်ရှေ့မှာလည်းကျွန်တော်တို့ရေးခဲ့ပူပါတယ်ရေးခဲ့ပူပါတယ်ဟောနော် derivatives တစ်ခုဖြစ်ပြီဆိုရင်ကျွန်တော်တို့ declaration set ထည့်ပေးထားရမယ်ဟောနော်ဟော export တစ်ထည့်လေဆိုတာကကို module ရဟာကိုတခြားနေရာမှာပြန်သုံးခြင်းလေဆိုရင် export တဲ့မှာထည့်မှာအခုက root modules ပဲဆိုတော့ export တဲ့မှာထည့်ရင်လည်းဘာမှတော့မဖြစ်ပါဘူး
ဖြုတ်ထားလိုက်အောင်ဗျာမလုံမလို့လားစောစောလုံးကဒါ NGCR လေးတုံးပြီးတော့မှကျွန်တော်တို့ထည့်မယ်ဆိုပြီး export တွေကိုထည့်လိုက်တာဖြစ်တယ်ဗျာနော် okay ဒါဆိုရင် forbid name directives ဆိုကျွန်တော်တို့ကဒီမှာ directives တခုကိုကျွန်တော်တို့ရအောင်လေးမယ် forbidden ဆို forbidden forbidden ဆိုကျွန်တော်တို့နာမည်ပေးထားလို့ရမှာလေ forbid name ဆိုလေကျွန်တော်ရတယ် forbid names s ပါကျွန်တော်ယူထားလိုက်နာမည်တခုရလေယူလိုက်ရတယ် s လေကျွန်တော်ယူလို့ရတယ်ဗောနော်ဆိုတဲ့ပုံစံနဲ့ကျွန်တော်တို့ယူသွားလိုက်ရအောင် forbid names ဒီနေရာမှာ types အနေနဲ့ကျွန်တော်တို့ကကျွန်တော် input လိုချင်တာဗောနော်ကျွန်တော်ဒီမှာဒီပထမဆုံး directives ဖြစ်အောင်ကျွန်တော်တို့အရင်လုပ်ကြည့်အောင် directives ဖြစ်အောင်ဟုတ် validators ဖြစ်အောင်ကျွန်တော်ရင်လုပ်ကြည့်အောင်ဆိုတော့ implement ဆိုပြီးတော့မှကျွန်တော်တို့ validators ဆိုကျွန်တော်ရေးလိုက်တော့ okay validators ကိုကျွန်တော်တို့ implement လုပ်လိုက်ပြီးတော့မှသူစီမှာကျွန်တော်တို့က v ali no validators မဟုတ်ဘူးနေတူရ validator validator interface ကို implement လုပ်လိုက်ပြီဗောနော် okay s ပါသွားတယ်ကြာကျွန်တော်ဆက်ဆက်လုံးကနည်းနည်းအရှိန်လုံးသွားတာနော်အော်ဒီမှာကျွန်တော်တို့ကမထည့်ရသေးတဲ့ methods ကိုကျွန်တော်ဒီမှာ validate ဆိုလိုက်တယ်ဗောနော်အာ okay ဒီမှာ controls ပေါ့ controls ကျွန်တော်လာတယ်ဒီမှာသူက return ပြန်မှာ validations error ဆိုရှိတယ်ဗောနော်ဒါမှမဟုတ်ရင် now ဟိုမှန်နေဆိုရင်ကျွန်တော်ဘာမှ return မပြန် now return ပြန်ရတယ်ဗောနော်ဟိုဒီမှာကျွန်တော်တို့ကဒါဆို default time ဆိုရင်မှန်နေဆိုတော့return ဆိုပြီးတော့မှကျွန်တော် null လို့ပြလိုက်အောင် null လို့ပြထားလိုက်အာဒီ asset controls ဆိုတာကဆိုကျွန်တော်တို့ forms object ကြီးရှိရပါတော့အဲ form object ထဲမှာရှိတဲ့သူ့ရဲ့ value ဆိုကျွန်တော်တို့ယူပြီးတော့မှအဲ value ဆိုကျွန်တော်တို့ကပြန်ပြီးစစ်မှာဟုတ်စစ်တာပေါ့နော်ပထမဆုံးကျွန်တော်တို့ values မှာကျွန်တော်တို့ဒီ something names day တခုကိုကျွန်တော်တို့ယူပြီးတော့မှအဲ့ဒါထုတ်ကြည့်အောင်ပေါ့နော်အဲသူ့ရဲ့နာမည်ကဗျာကျွန်တော်တို့ဆိုကြပါဆိုကြအဲကျွန်တော်တို့ဒီမှာအဘယ်နာမည်ကိုကျွန်တော်တို့တောင်းမလဲဘောနော်အ validations errors or something the validation errors or types ကိုကျွန်တော်တို့ကြည့်အောင်သူ့ရဲ့ type ကျွန်တော်အကြံပေးချင်တာကတော့ဘာလဲဆိုတော့ဟိုကျွန်တော်ဘာလဲကြည့်ကြည့်ကျွန်တော် source code ကိုတောင်းကြည့်စေချင်တယ်အဲ့ဒါဆိုကျွန်တော်တို့ကဘာလုပ်ရမလဲဆိုသေချာကြည့်တာပေါ့လေဟို documentation စာအုပ်တွေကကျွန်တော် version like ပြောင်းသွားပြီးတော့မှကိုချီတဲ့ versions နဲ့မကိုက်ကြဆိုတာဖြစ်နိုင်တယ်ဗောနဆိုတော့ကျွန်တော်တခုခုသိကျင်နေဆိုတာနဲ့ဒါကျွန်တော်ပြန်ရမှာ return type ဒီ type ကိုဘာ type လဲဆိုကျွန်တော်သတ်ကြည့်မယ်ဆိုလို့ရှင် export declare type ဆို type တခုနေနေဆို declare လောက်ထားတယ် validation error ဆိုအဲ့ဒီကတော့ဒါ interface ပါပဲဗောနကျွန်တော် interface ဆိုတူနေ typescript မှာ interface ကိုတူနေနဲ့သတ်မှတ်လို့ရတယ်ဒီနေရာမှာ key ဆိုတဲ့နေရာမှာ name string three down ကိုကြိုက်ကြလို့ရတယ်ဒီအနောက်ကသူ့ရဲ့ values နေရာမှာလဲဒီတစ်ခု properties တစ်ခု object တစ်ခုဖြစ်ရင်ဒီနေရာအစားထုတ်လို့ရတယ်ဗောနကျွန်တော် typescript အကြောင်းကိုကျွန်တော်မပြောပြရသေးဘူးဖြစ်နေတယ်ဒီ youtube channel မှာဗောနကျွန်တော်အထိုင်းလျောက်ဒီ angular ကို project ရေးနိုင်တဲ့အထိဗောနဟို security တွေဘာတိ module တွေဘာတိပြီးသွားလို့ security တိပြီးသွားပြီဆိုလို့ရှိရင်ကျွန်တော် typescript အကြောင်းကိုကျွန်တော်ပြန်ပြီးသင်ပေးပါမယ်ဒါမှပဲဟိုတာလို့သမီးတို့ဟာလေ့လာနေနေမှာဗောနဟိုကျွန်တော်ရဲ့ဒီ YouTube channel ကိုကြည့်ပြီးတော့မှအစားဆုံးလေ့လာသွားမယ်ဆိုရင်ကိုယ့်ဘက်ကိုရေးသားလို့ရနိုင်တဲ့ဒီလေ့လာလို့ရမှာဖြစ်တယ်ပေါ့နော် okay ဒီမှာတော့ဆိုတာဒီဒါပြန် error ဖြစ်ဒါပြန်နေပေါ့ဟုတ်ပြီစစ်တဲ့အပိုင်းရတော့ပြန်ကျွန်တော်တို့ကိုယ့်ဘက်ကိုစစ်ရမှာပေါ့နော်ဘယ်လိုစစ်ချင်တာလဲဆိုကြပါစို့ကြာကျွန်တော်နာမည်နဲ့ပဲစစ်နိုင်အောင် main login ဆိုလို့ရှင် registration ပြင်မလို့ဘူးပေါ့နော်အဲလုတ်စစ်ချင်တယ်ဆိုလို့ရှင်ကျွန်တော်ဒီနေရာမှာဆိုကြပါစို့ကြာ const ဆိုပြီးတော့မှ value ဆိုကျွန်တော်ယူလိုက်တာပေါ့နော်စစ်ရ value ဆိုပါလေဆိုတော့ controls ရဲ့values to your values are bar ရေပေါ့ဆိုကျွန်တော်ပြလိုက်တော့ control set ဒါ form input control set value ကိုကျွန်တော်ယူလိုက်တယ်ယူပြီးတော့မှသူ့ရဲ့နာမည်က main line နဲ့တူနေတယ်ဆိုလို့ရှိရင်ပေါ့နော် main line နဲ့တူနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဒါလည်းရောက်ရပါတယ်ဒီမှာလည်းကျွန်တော်ဆို if ဆိုပြီးတော့မှif ဆိုပြီးတော့မှကျွန်တော်ဒီ main line ဆိုလို့ရှိရင်ပေါ့နော် main line ဆို equal controls values ဒီ values data main line ဖြစ်နေတယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ return ဆိုပြီးတော့မှ error လို့သတ်မှတ်တာပေါ့နော် error လို့သတ်မှတ်တဲ့ကောင်ကိုကျွန်တော်တို့ charge object ပြန်လို့ရပါတယ်အဲဒီနေရာမှာကျွန်တော်တို့က forbid forbid ten ဆိုပြီးတော့မှ
forbidden ဆိုပြီးကျွန်တော်ဒီမှာ values နေနဲ့ကျွန်တော်တိုက်တာပေးလို့ရတယ် values နေမှာဟို min lwin min cannot can't igist regis this this site ပေါ့နော် something error message တော့တိုက်တာပေးလို့ရတယ်ပေါ့နော်အဲအဓိကတော့ဘာလဲဆိုကျွန်တော်ဒီနေရာမှာ key object တစ်ခု return ပြန်လိုက်တယ်အဲ့ object ရဲ့ key ဟာကျွန်တော် string တစ်ခုဖြစ်ရင်ရတယ်ပေါ့နော်ဟိုဒီ validations error ဆိုတဲ့ type ဆိုကျွန်တော်တို့ကြည့်တဲ့အခါမှာ object ပြန်ရမယ်ပြီးတော့မှဒီမှာသူ့ရဲ့ကြိုက်တာ return ပြန်လိုက်ဒါဆိုသူ့ error နေနဲ့တတ်မှတ်လိမ့်မယ်ကျွန်တော်တို့ခုဒီမှာ forbidden name ဆိုပြီးတော့မှ selector လေးတစ်ခုဟိုဒီကောင်ကျွန်တော်တို့ဒီ directives လေးတစ်ခုကိုကျွန်တော်တို့ forbid name ဆိုကျွန်တော်ပေးထားတယ်ပေါ့နော်အဲပေးနာမည်ကို forbid လုပ်မယ်ပေါ့ဒါချမှာကျွန်တော် parameter မယူရသေးပါဘူးပေါ့နော်ကျွန်တော်တို့ဒီကောင်ကိုကျွန်တော်တို့သွားတုံးကြည့်နေပေါ့ဆိုချမှာဆိုကျွန်တော်ဒီတိုင်းမဲ့အတီတားတာလည်းရှိတယ် user ကြီးက demo ကိုယူပြီးတားကျင်တာလည်းရှိနိုင်တယ်ပေါ့နော်အဲတော့စဒီနာမည်ကကျွန်တော်တို့ဒီတားမြစ်ထားတဲ့နာမည်ဖြစ်တယ်ပေါ့ဆိုတော့ကျွန်တော်တို့လိုက်ပြီးဆိုလို့ရှိရင်ကျွန်တော်ရေးထားတဲ့သူ့ကိုကျွန်တော်တို့ဒီ template ထဲမှာကျွန်တော်ပြန်ယူသုံးလို့ရတယ်ဗျာပြန်ယူသုံးလို့ရတယ်ပေါ့နော်အဲဒီ names နေရာမှာ require validator ဆိုကျွန်တော်တို့ဟို forbid names ဆိုကျွန်တော်ထည့်လိုက်ရှားတယ်နာမည်ကိုကျွန်တော်တားထားတယ်တားထားတယ်ပေါ့နော် okay ဒါဆိုကျွန်တော်တို့ဒီမှာ validation ဆိုကျွန်တော်ကြည့်အောင်ပေါ့နော်ဟိုကျွန်တော် UI ဘက်မှာတားနိုင်သလားဆိုတော့ကျွန်တော်ပြန်ကြည့်အောင်အဲကျွန်တော်ဒီမှာ min min lwin lwin ဆို names input to village နေသေးတယ်ဗျာနေအောင်ဗျာကျွန်တော်ပြောကျွန်တော်ဘာလို့တားထားလဲမသိဘူး min min lwin lwin min lwin of တားမတားနိုင်ဖြစ်နေ village ဖြစ်နေပေါ့နော်ကျွန်တော်ပုံမှန်ဆို million နဲ့ဟောဖြစ်ရမှာဒီမှာကျွန်တော်တင်တာတော့ equal sign ဆက်ပြဿနာတက်သွားတယ်နဲ့တူရယ်ပေါ့နော် equal sign ဆိုကျွန်တော်တို့ဒီမှာပြန်လို့ရအောင်ကျန်တားထားလိုက်ရအောင်ပေါ့နော်အဲအရင်ဆုံးဒါကျွန်တော်တို့တင်လို့အလုပ်မလုပ်လိုက်ဘူးပေါ့ဒါဆိုကျွန်တော်တို့မလုပ်သင့်လဲဆိုတော့ debug လုပ်သင့်တယ်ဗျာ debug လုပ်သင့်တယ်ကျွန်တော်တတော်များများဒီလူငယ် developer တွေနဲ့ကျွန်တော်တွေ့ရပြီပေါ့နော်အဲတတိထားမိတာကဘာလဲဆိုတော့ console log တွေ println တွေအရင်တုံးတယ်ဟို debug လုပ်ချင်တဲ့နေရာမှာဟိုကျွန်တော် console log လုပ်တယ်ဆိုတာက debug လုပ်ချင်တဲ့ရွေးချင်တဲ့ကျွန်တော်လုပ်တာမဟုတ်ဘူးပေါ့နော်ဒါတားလို့သမီးတို့ကျွန်တော်မြင်အောင်ပြချင်တဲ့အတွက် console log ဆိုတာစာသင်နဲ့တုံးနေဒါပေမဲ့ကိုခုတ်ရေးနေတဲ့အချိန်မှာကျွန်တော်မလိုတဲ့အဲ့လိုမျိုး println system operate and no ဒါမျိုးတွေကျွန်တော်တို့မသုံးကြရင်ဘူးပေါ့နော် code ကမြစ်ပတ်တယ်ကျွန်တော် debug လုပ်စရင် debug ကနေကျွန်တော်ထောက်ပြီးတော့ကျွန်တော်လုပ်လို့ရတယ်ဒီညမှာ pay value ဖြစ်မလဲဆိုတာသိနိုင်တယ်ဘာကြောင့်လဲဆိုကျွန်တော်မေ့ပြီးတော့မှအဲ့ဒါကြီးကျန်သွားတာပေါ့အရင်ရေးလိုက် code ကိုကြည့်လိုက်ရင်အမိုက်ကြီးပါနေတာကြီးอ่ะနည်းနည်းကြည့်ရတာစိတ်ပျက်စရာကောင်းတယ်ပေါ့နော် okay something ဒါကတော့ဒီတယောက်ကြိုက်တဲ့မျိုးပါဟိုကျွန်တော်တော့အဲ့လိုမျိုးမလုပ်ဘူးပေါ့နော်မလုပ်စီချင်းဘာလို့ဆိုတော့ release လုပ်လိုက်တဲ့ခါမှာကိုကိုချင်မှဒီလိုမျိုး system အဲ့လိုမျိုး log တွေထုတ်နေလို့မဆိုင်တဲ့ message ထွက်နေဘာမှမဟုတ်ဘယ်နဲ့ထွက်နေတာကြီးပါသွားမယ်ဆိုလို့ရှိရင်အဲ performance ဆိုင်ရမှာပေါ့နော် server ပေါ်ရောက်သွားတဲ့အခါမှာဘာဖြစ်ဖြစ်ပြောနည်းနည်းတော့ထိခိုက်တယ်ပေါ့နော်ဘာလို့ဆို system မှာ output တစ်ခုသူသွားကြီးရနေတာကြီးနေတာမေ့ပြီးပါသွားတဲ့အခါမှာတခါကျတော့ object ကြီးအားလုံးသွားထုတ်နေရတော့ loop ပတ်ပြီးထုတ်နေရတော့မဆိုင်တာတွေကပါသွားရင်ဒါတွေကတိတ်ပြီးမကောင်းဘူးလို့ထင်တယ်ပေါ့နော် okay ဆက်ပြီးသွားလိုက်ကြအောင်ဗျာအရင်ဆုံးဒီကောင်ကိုဒီ forbid name derivatives ကိုခေါ်ရလာကျွန်တော်ရေးထားခေါ်ရလာအဲစမ်းသုံးကြအောင်ဗျ min မခေါ်သလိုပဲတော့အခေါ်ရဆိုလို့ရှိရင်ပုံမှန်ဆိုရင်တော့ကျွန်တော်ဒီထဲမှာဟိုလာပြီးတော့မှ debug ချောက်ထားတယ်ဆိုရင်ရှောက်လာရမှာပေါ့နော်အခုက derivatives အနေနဲ့မခေါ်သေးသလိုပဲကြည့်ရတာတော့ကြည့်ရတာတော့ဒီထဲကိုရောက်မလာသေးဘူးပေါ့နော်ရောက်မလာသေးဘူးဒီမှာ debug ကလည်းကျွန်တော် debug ထောက်ထားတယ်ဘာဖြစ်လို့မရောက်တာလဲပေါ့နော်အဲပြန်ကြည့်အောင်ဗျာကျွန်တော်တို့ဘာလုပ်သေးလဲပေါ့နော် return ပြန်လိုက်ရပြီပေါ့နော်အဲ our provider system မှာသတ်ထည့်ရပါဗျာကျွန်တော်တခုကြံခဲ့တယ်ဗျာအဲကျွန်တော် directors derivatives ကိုသူကချက်ပြီးလောက်ရောက်ဟုတ်မင်းအဲသူ့ကိုကျွန်တော်တို့ကရေးထားတယ်ပေါ့သူကဒီ file input ဆိုဒီဟိုသူရဲ့ angular ရဲ့ form စီမှာစစ်ဖို့အတွက် dependency injection နဲ့သူက inject လုပ်ပြီးလုပ်မှရမှာဖြစ်တယ်။အခုကျွန်တော်မရေးထားတော့မစစ်ဘူးဖြစ်နေတယ်ပေါ့နော်။ဆိုတော့ကျွန်တော်ထည့်ရအောင် derivatives မှာကျွန်တော် provider စတ်မှတ်ပေးအောင်ညာ provider စတ်မှတ်ပေးအောင်ပေါ့နော်။ကျွန်တော်ခုဒါတော့ပေးလိုက်ပြီ။ဒါမဲ့သူ့ကိုဝင်ပြီးတော့မှ validators နေနဲ့မသုံးသွားဘူးပေါ့နော်။မသုံးသွားဘူးဆိုတော့ကျွန်တော်ဒီမှာ providers ဘာဖြစ်လို့လဲဆိုသူရဲ့ဟိုဒီ
form validations mechanism ဆဲမှာကျွန်တော်တို့ဟာ validators ဖြစ်ပါတယ်လို့အသိမှမပြုဘူးဖြစ်တာပေါ့နော်။ဟော derivatives လည်းကျွန်တော် component ဖြစ်တဲ့အတွက်သူ့မှာ provider ဆိုကျွန်တော်တို့သတ်မှတ်လို့ရတယ်။ဒီ provider ဆို derivatives ဆဲမှာရေးလို့ရတယ်လို့ကျွန်တော်တို့ဒီ component တွေ engine module တွေတွေမှာလည်းကျွန်တော်သတ်ရေးထားလို့ရပါတယ်။ဘာလို့လဲဆိုတော့ရောထည့်ပေးလိုက်ပါရောထည့်ပေးလိုက်ပါပဲပေါ့နော်။ရောထည့်ပေးလိုက်ပါပဲဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာကျွန်တော် provide ဆိုပြီးတော့မှာng validators ng validators အနေနဲ့ကျွန်တော်တို့ထည့်ပေးမယ်အဲပြီးတော့မှကျွန်တော်တို့ use existing ဆိုဘာလို့ဆိုကျွန်တော်တို့စီမှာ template တွေကိုသူကရေးလိုက်ပြီဆိုရင်ဒီကောင်က derivative ဖြစ်တဲ့အတွက်သူကရောက်သွားမှာပဲပေါ့ကျွန်တော်ရေးလိုက်ပြီဆိုတော့ဒီကောင်ကိုပဲယူသုံးမယ်ပေါ့နော် use existing ကိုသုံးမယ်ပြီးတော့မှ multi ကိုကျွန်တော်တို့ multi ကိုကျွန်တော်တို့ true လို့သုံးမယ်validators အားလုံးနဲ့မှရောပြီးသုံးမယ်ဆိုကျွန်တော်ရေးလိုက်တာပေါ့နော်of ရောက်လာပြီရောက်လာပြီအခုမှရောက်လာโอเคအဲဆောဆောကမရောက်လာသေးတာအခုတော့ရောက်လာပြီเนาะတပတ်ထောင်းလိုက်ဆိုရောက်လာပြီโอเคရတယ်ဒီမှာပါလို့ဆိုသူက changes ဖြစ်တိုင်းမှာဒီကောင် validation ဆို RAM မှာဆိုတော့ changes ဖြစ်တိုင်းကျွန်တော် inputs ပြောင်းသွားပြီတခုခု changes ဖြစ်တိုင်းသူက RAM မှာပေါ့နော်ဒီမှာကျွန်တော်ဒါဆိုလို့ရှိရင် HELL လို့ hello ရေးတယ် palette ဖြစ်တယ်ကျွန်တော်ဒါမဲ့ကျွန်တော်ဒီမှာ main main ဒီ okay main လို့ပြောလိုက်ကြတယ်ဒါဒီမှာ invalid ဖြစ်သွားပြီပေါ့နော်အဲ okay ဒါဆိုကျွန်တော်တို့ဒီ validation ဆိုကျွန်တော်တို့ဟာ set ပေးနိုင်တယ်အဲဘယ်လို set မလဲ logic ကတော့ code ကိုရေးရပါမှာပေါ့လေအဲကျွန်တော်ဒါမဲ့အခုလိုရေးလိုက်ကြတယ်ဘာဖြစ်လာလဲဆိုတော့တခုတည်းသောအသေးပဲ set နေရတယ်ကျွန်တော် validator ရေးတဲ့ခါမှာဘယ်နာမည်တွေကိုမှားတာကို set ချင်တာလေကျွန်တော်လုပ်ချင်တယ်ဆိုရင်ကျွန်တော်တို့ကဒီမှာဟို inputs ကိုကျွန်တော်ပြန်ယူလို့ရတယ်ဗျာ inputs ကိုကျွန်တော်ယူလို့ရယူလိုက်ရအောင်ပေါ့နော်ကျွန်တော် inputs မှာကျွန်တော် types ကိုနှစ်မျိုး inputs ကိုကျွန်တော် type နှစ်မျိုးယူလိုက်ရအဲတစ်မျိုးပဲယူလိုက်အောင်ဗျာကျွန်တော်ဒီမှာ user side ကနေ inputs ကိုယူလို့ရတယ်ဗောနော်အဲဆိုကြပါဆိုဗျာဘယ်လိုမျိုးလဲဆိုတော့ဒီမှာကျွန်တော် forbid name ဆိုပြလိုက်တာဗောနော်forbid name minus ပါလေဗျာ minus ပါလေဗောနော်ကျွန်တော်တို့ဒီနာမည်ပေးလိုက်တာဗောနော်ကျွန်တော် minus ပါနေတော့အဲ့ minus ပါနေတဲ့ name ဆိုကျွန်တော်တို့ဒီမှာသုံးလို့ရပါမှာ variable name နဲ့ inputs နဲ့အော်အဲ့တော့မရတော့လေကြာပါလေကျွန်တော်တို့ဒီမှာ input ဆိုပြီးကျွန်တော်တို့ပြန်ရေးတာဗောနော်အဲဒီမှာကျွန်တော်ခုဆိုရင်သွားတာကဆိုကြပါဘူးကျွန်တော်ဒီနာမည်နဲ့ variable name ပေးလို့ရလားဆိုတော့မရဘူးဆိုမိုင်းနဲ့ကြည့်ရှိနေအောင် forbid names ကျွန်တော်တော့ java case နဲ့ပဲကျွန်တော်ရေးလိုက်မယ် forbid names ပေါ့နော်အဲသူ့ရဲ့ type က string ဂျာမန်မို့လို့ရှိရင်အဲ string စ array ဖြစ်တယ်ဆိုပြီးကျွန်တော်ပြေးလိုက်တော့ okay အပြင်ကျွန်တော်ဒီမှာတော့ equal ဆိုပြီးတော့မှကျွန်တော် blank ပြေးလိုက်ဒါမဲ့ကျွန်တော် attach လုပ်ချင်တဲ့ name ဆိုဒီနာမည်ဖြစ်တာပေါ့နော်ကျွန်တော် input ကိုလက်ခံကျင်နေဆိုတော့ပထမဆုံးဒီသူ့ကိုကျွန်တော် input အနေနဲ့ဒီ name ကိုကျွန်တော်ပေးလိုက် input names နေလေးကကျွန်တော်ဒီမှာဒီ name ပေးလိုက်တယ်ပေါ့နော်ဟိုပေးလိုက်တယ်ဆိုတော့ဟို properties name နဲ့ first ကျွန်တော် derivatives scan ကိုလေ့လာတဲ့နေရာမှာ attribute derivatives တွေမှာပေါ့နော်ကျွန်တော်တို့ဒီဟိုကျွန်တော်တို့ attribute ကိုကျွန်တော်လေ့လာတဲ့အခါမှာဟို first parameter ဟို first input ပထမဆုံးယူတဲ့ input names ကဒီ selector names နဲ့တူရမယ်ဆိုတာရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့အဲ့တိုင်းပဲ first parameter ကိုကျွန်တော်ဒီလိုယူလိုက်တယ် derivatives attribute derivatives တောင်းလေ့လာတဲ့နေရာမှာဒီ derivative တစ်ခုကိုဘယ်လိုရေးရမလဲဆိုတော့ကျွန်တော်ဒီ component series နဲ့မှနေတူပါတယ်ပေါင်းပြီးသားဆိုတော့အဲ့ဒီမှာတစ်ချက်တော့ပြန်ပြီး reference လုပ်ပြီးကြည့်ပြီးပါကျွန်တော်ခုဒီမှာပြောရတာနားမလည်ဘူးဆိုလို့ရှိရင်အဲ့ရှေ့ခန်းတွေမှာကျွန်တော်ပါထားပြီးသားပါဗော derivatives အဲဒီလိုယူလိုက်တဲ့ဘာဖြစ်လဲဆိုတော့ကျွန်တော်ဒီမှာ names ဆိုကျွန်တော်တို့ပါလာပြီဗောနော်အဲဒါဆိုကျွန်တော်ဒီမှာ names ဆိုကျွန်တော်တို့အသေးသွားလုပ်စေရမလို့တော့ဘူးဗောနော်အဲ string တစ်ခုဖြစ်နိုင်တယ်နောက်ပြီးတော့မှ string array ဖြစ်နိုင်တယ်ဒါမှမဟုတ်ကျွန်တော် string array ပဲသွားလိုက်ရအောင် string array ပဲယူမယ်ပေါ့နင်တို့ string array ပဲပြပါ string array ပဲယူမယ်ဗောနော် string array ဆိုကျွန်တော်ယူလိုက်တာကောင်းမယ်ဒီပါတယ် okay string array ကိုယူရတဲ့အတွက်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ဒီ string array ကိုသုံးနေတယ်ကျွန်တော်ပေးတဲ့နေရာမှာလည်းကျွန်တော်တို့က arrays ပဲကျွန်တော်ယူရမှာပေါ့နော် arrays ပဲယူရတော့မှာ
So no, forbid names ဒီနာမည်နဲ့ကျွန်တော်ပေးထားတာရှိတယ် component h တဲ့ဘက်မှာကျွန်တော်သားကြည့်အောင် forbid names သူ့ကိုကျွန်တော် properties ဘိုင်းနေနဲ့ရေးရမှာဆိုတော့အတောင်ဝင်းနေနဲ့ပေးလိုက်ပါတယ်ပြီးတော့မှဒီမှာကျွန်တော်တို့ပြန်ပြီးရေးမယ်အဲဒီထဲမှာကျွန်တော်တို့ကဆိုကြပါစို့ဒီမှာ main တွင်လည်းကျွန်တော်လက်မခံဘူးပေါ့ main တွင်လည်းကျွန်တော်လက်မခံဘူးအဲနောက်ပြီးတော့မှ something some other names ပေါ့နော် oth ရ as other တိုက်တော့ကျွန်တော်ထည့်လို့ရတယ်အဲနောက်ပြန်မှာကျွန်တော်တို့ form ဆွဲနောက်ပြန်မှာကျွန်တော် forbidden names ကကျွန်တော် array နဲ့ယူထားဆိုအဲ့ဒီ array နဲ့ direct bind တောင်းလို့ရတယ်ကျွန်တော်ဒီလိုမျိုးလက်ခံယူလိုက်လို့ရတယ် array ဖြစ်ရင်ဒီထဲကို array တောင်ပြီးကျွန်တော်တို့တိုက်ရိုက်ရေးလို့လည်းရတယ် array sign ယူကျွန်တော်တို့ cut နဲ့ရေးလို့ရတယ် expression စိတ်မှာပေါ့နော်နောက်ပြီးတော့မှကျွန်တော်တို့ဒီ components something ကျွန်တော်နောက်မှ components ရှိတယ်ပေါ့အဲ့ components ဆင်မှာလည်းကျွန်တော်ကဆိုကြပါစို့ forbid names ပေါ့နော်အဲ bandit names ဖြစ်ဖြစ် something ကျွန်တော်ရေးလို့ရတယ်ဗျာဒီမှာကျွန်တော်တို့ဒီမှာ array batch guy batch guy gys batch guys just a string array ဖြစ်ဖြစ်ရပါတယ်ဗောနော main တွင်ရဲ့သူ့ရဲ့ others ရဲ့ဗောနော others အားဒီကောင်းတဲ့လူစိုးတွေသူတို့လက်မခံဘူးဗောနော so တဲ့ပုံစံမျိုးရေးထားခြင်းဆိုကျွန်တော်ဒီလိုမျိုး array နဲ့ရေးထားတယ်ရေးထားပြီးတော့မှဒီ term ကိုဗောနော်ဒါဆိုကြပါဆိုကျွန်တော်တို့ဒီ api နဲ့ fetch လုပ်တာလည်းဖြစ်နိုင်တယ်ဗောနော်ဒါတော့ကျွန်တော်ဒီမှာဒီ hard code နဲ့ရေးထားတယ်အဲအဲ့ဒါကိုကျွန်တော်ဒီမှာပြန်ပြီး bind လုပ်ရတယ် bad guys bad guys ဆိုထားခြင်းတယ် bad guys array ဖြစ်ပြီးတော့ string array ဖြစ်ပြီးတော့ကျွန်တော်ပြေးလိုက်လို့ရတယ်ဗောနော်အဲ forbid name ဒီ name ကိုကျွန်တော်တားခြင်းတယ်ဆိုတော့ကျွန်တော်တားတဲ့ logic ကိုကျွန်တော်သွားရေးမယ်ဗောနော်အဲတားတဲ့ logic က forbid names derivative ဆိုမှာရေးရမှာဖြစ်တယ်ကြည့်အောင်ဖြစ်တယ်အဲဒီ bad guys ပေါ့နော်အဲ form control ဒါကျွန်တော် looping ပတ်မှာပေါ့နော်ကျွန်တော် looping ပတ်ပြီးကျွန်တော်ဒီအောင်ပြန်ပြီးတော့มาသွားရအောင် for ပေါ့နော်အဲ for ဆိုပြီးတော့มาကျွန်တော်တို့အဲ const bad guy of ဆိုပြီးတော့มาကျွန်တော်ကလေးဆိုတော့ကျွန်တော်ဒီမှာ forbid forbid names forbid names တွေဟောင်းကျွန်တော်လုပ်ပြီးပတ်မယ်လုပ်ပြီးပတ်ပြီးတော့ဒီ bad guys เนี่ยကျွန်တော်ဒီမှာရှိတဲ့နာမည်နဲ့တူတယ်ဆိုလို့ရှိရင် if ပေါ့နော်အဲကျွန်တော် bad guys great great အဲကျွန်တော်ဘာနဲ့တူတယ်ဆိုတော့ကျွန်တော်ဒီမှာ control set ကအဲကျွန်တော် values เนี่ยတူတယ်ဆိုလို့ရှိရင် values เนี่ยဒီ forbid names เนี่ยကျွန်တော် bad guy ကြောင်းနဲ့တူပြီဆိုတော့ねကျွန်တော်စောစောလည်းမျိုးရဲ့ return ဆိုပြီးတော့ကျွန်တော် object ကို return ပြန်မယ်အဲ forbid ဒီမှာ key ဆိုကြိုက်တာပေးလို့ရပါတယ်ဗောနော်အဲပြီးတော့မှဒီမှာ message လည်းကျွန်တော် message လည်းပေးလို့ရ any လည်းပေးလို့ရတယ်အဲဒီမှာကျွန်တော်တို့ဒီမှာကျွန်တော် template တွေနဲ့ bad guy can IGIS registers this site so we cannot remove error message ပြီးထားလိုက်ပြီပေါ့နော်အဲအခုဒီမှာကျွန်တော်ဘာသုံးလိုက်လဲဆိုတော့ကျွန်တော်တို့ဒီ validate just derivatives တွေမှာကျွန်တော် input ကိုလက်ခံယူရဲ user ကိုဘာတားမလဲဆိုတော့ကျွန်တော်မေးခိုင်းလိုက်ပြီးတော့မှအဲ့ဒီ key တွေနဲ့ကျွန်တော်သုံးပြီးတော့မှသူ့ကိုကျွန်တော်ကအဲ type စစ်ပြီးတော့မှကျွန်တော်တို့ algorithm အတိုင်း type စစ်ပြီးတော့မှအဲမသိတော့ဘူးဆိုရင်မသိတော့ဘူးဆိုကျွန်တော်တားပေးလိုက်လို့ရတယ်ပေါ့နော်အဲဟုတ်မဟုတ်ကျွန်တော်တို့ပြန်ကြည့်အောင်ဗျာကျွန်တော်တို့ဒီမှာဟုတ်မဟုတ်ကျွန်တော်တို့ပြန်ကြည့်အောင်ကျွန်တော်ဒီမှာဒါဆိုရင် main လွင်ဆိုရင်တားလိုက်မယ်ပေါ့ of main လွင်ဆိုရင် invalid ဖြစ်သွားတယ်အဲပြီးတော့မှ oto thers other ဆို invalid ဖြစ်သွားတယ်ပေါ့နော်အဲဒီလိုမျိုးကျွန်တော်တို့တားခြင်းနဲ့ຢာလေးပို့တားခြင်းနဲ့ဆိုရင်ကျွန်တော်ဒီတိုင်းရေးလို့ရဒါကျွန်တော်နမူနာလေးနဲ့ပြောတာပေါ့နော်ကိုယ့်ဘက်ကိုဒီ algorithm ကဘယ်လိုလုပ်မလဲဆိုတာတော့ကျွန်တော်တို့ပြန်ပြီးစဉ်းစားပြီးတော့မှာပေါ့နော်ဘာလို့တားခြင်းတာလဲအဲ့ဒီလို custom တားခြင်းနေဆိုလို့ရှိရင်ကျွန်တော်တားလို့ရအောင်ကျွန်တော်ဒီလုပ်လို့ရအောင်ဆိုကြော user input တွေကကျွန်တော်တို့ဒီဟိုဘယ်လိုခေါ်မလဲညဉ့်ညမ်းတဲ့စကားလုံးတွေပေါ့နော်ဟိုယုံရင်ကြမ်းတဲ့စကားလုံးတွေကိုကျွန်တော်တို့တားခြင်းနေပေါ့သူတည်းမှာဒါ contains ဖြစ်နေဒါတွေကိုကျွန်တော်လက်မခံခြင်းမဟုတ်တော့ဘူးဆိုရင်လည်းကျွန်တော်ဒီလို logic တွေသုံးပြီးကျွန်တော်ရေးထားလို့ရတယ်ပေါ့နော်အဲဒီတစ်ခါတော့ကျွန်တော်တို့ဒီ custom validators ပေါ့နော် template driven forms လေးမှာအဲ custom validators derivatives တွေကိုကျွန်တော်ဘယ်လိုရေးမလဲဆိုတာကိုကျွန်တော်ပြောပြတာဖြစ်တယ်။အဲတစ်ခေါက်အစကနေကျွန်တော်ပြန်ပြောမယ်။အဲကျွန်တော် template driven form ဖြစ်တဲ့ template ချက်မှာကျွန်တော်သာရေးရမှာ။ template ချက်မှာရေးဖို့လို့ဒီ template ချက်မှာရေးလို့ရတာက component ရှိတယ်။ derivative ရှိတယ်။ pipe ရှိတယ်။အဲ pipe ဆိုတော့ transform only ပေါ့နော်။ derivative ဆိုတော့ကျွန်တော်တို့ဒီမှာ template ချက်မှာသုံးလို့ရအတွက် derivatives သုံးပြီးရေးမယ်။အဲလုံးဝမှာနောက်တစ်ခုရှိတယ်။နောက်တစ်ခုကဘာလဲဆိုတော့နှစ်ခုထပ်လုပ်ရအောင်ပေါ့နော်။ derivatives နည်းနည်းရေးရမယ်။
Piro Matugo, General Validators, Red Interface will implement no time. Piro Provider Sale, General NG, General D, NG Validators in it, Multi Providers in it, General Joe Vitapia. And also in 3 the Template Driven Forms, Validation Mechanism, same as General Validators, Ole, Tapi, those one. 3 Scope Group, Bambito General, Scope Ground General D, Don't Yawa, I mean, General Tenara Gonaro. Oh, dependency injection is I know that is scope with the Madinia. One of providers didn't thought that Madinia she did. Pay up, pay up, comments, John Tinaro, the derivatives tema, derivative scope goes. Don't want a call meeting. Pajon is all. I derivative scope thought loaded. The derivative scope don't any eye scope tema, she have it. Oh, general state, see, your tweet on the body. A pit on I move. The validation loaded. Validators the tema with what. State she up to the cooking up to the state of the mule, dancy pin I made it tonight. Oh, she are a yard, it's not demand to root more to the mother tail, a little darling. I met. Oh, didn't you? Don't any of it, cocktail or a council premier, it's not him. Did you call to love our not a culture machine, General Barcelo Jow, Miss Raw, validity does really don't we have a message handling, a message handling or General Seppi Zodiao. Along to the demarcina, GDC, I mean, if you